မင်္ဂလာပါခင်ဗျာကျွန်တော်ကကိုမောင်ပါညွေပြည်ရုံးမြင့်တန်ကြားရဲ့ညနေ၄နာရီချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုသားကြပါပါတဘာဝဘေးအနေနဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်23နဲ့တရားဟောဆရာစောဒီဘီလာကိုမြန်ကုန်မြို့နယ်အုပ်ချုပ်ရေးမှုကအေဘယ်လာဒုတိယဘက်မှာတရားစွဲဆိုထားပါတယ်ဒီနေ့မေလ23
ဒီချင်းရင်းရဲ့ပတ်သက်ပြီးတွားရောက်သတင်းယူနေတဲ့သတင်းနောက်ဇီယာချိုင်းကိုဆက်သွယ်ပြပြကြည့်ပါပါခင်ဗျာဟုတ်ကဲ့ကိုဇီယာချိုင်းရေတရားဟောဆရာစောဒေးဗစ်လာကိုတရားစွဲခံရတဲ့အခြေအနေကိုအရင်ဆုံးပြောပြပေးပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီကိုဗစ် 19ကရောဂါကြောင့်မလို့မက်စလာရဲ့အနေပြီးတော့နိုင်ငံတော်အစိုးရအနေပြီးတော့လူစုလူဝေးမပြုလုပ်ဖို့ဥဒေနဲ့တားမြစ်ခဲ့ပါတယ်အဲဒါကို တရားဟောဆရာဒေးဗစ်လာကမလိုက်နိုင်ပါနဲ့ဖာသာရေးအရလူစုလူဝေးဧပြီလ25ရက်နေ့မှာစောဒေးဗစ်လာကိုတဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန် 24ပေါ့နော်ဒီကွာတင်းပြေသွားတဲ့အတွက်လာရောက်ခေါ်ဆောင်သွားရလို့သိရပါတယ်အဲ့တော့ဒီနေ့မှာတရားရုံးကသူ့ကိုဘယ်လိုဆုံးဖြတ်ခဲ့လဲဗျဟုတ်ကဲ့တရားရုံးကကျွန်တော်မြန်ကုန်းမြို့နယ်တရားသူကြီးကိုအင်တာဗျူးကြီးတဲ့အခါမှာသူ့ကို15ရက်ချုပ်ထားဖို့အတွက်ဆုံးဖြတ်ချက်ချလိုက်ပါတယ်အင်းစိန်အကျဉ်းတော်မှာထိမ့်သိမ်းထားမယ်လို့သိရပါတယ်ဘာဖြစ်လို့ချုပ်ခွင့်ပေးလိုက်လဲဆိုတော့သ
ဟုတ်ကဲ့ဒီမှုခြေအနေနဲ့ပတ်သက်ပြီးတော့ဗောနော်ဒီအမှုမှာသူဟာတကယ်ပြမှုထင်ရှားမှုရှိတယ်ဆိုလို့ရှိရင်ပြည်တံကြခံရမှုဗောနော်အခြေအနေအရဘယ်လိုရှိလဲဗျဒီပြည်တံနေရာဟုတ်ကဲ့ဒီမှုနဲ့ပတ်သက်ပြီးတော့ဗောနော်ဟုတ်ကဲ့ တဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ကိုကျူးလွန်ကြောင်းပြမှုထင်ရှားတယ်ဆိုလို့ရှိရင်3နှစ်ထပ်မပူတဲ့ထောင်ဒဏ်ကိုချမှတ်နိုင်ပါတယ်အဲ့ဒါအပြင်ငွေဒဏ်ကိုလည်းချမှတ်နိုင်ပါတယ်ခင်ဗျဟုတ်ကဲ့နောက်တစ်ခုကလေဒီမှုခြေအနေနဲ့ပတ်သက်ပြီးတော့ဗောနော်ဒီ3တပ်မှုတွေရောဘယ်လိုရှိလဲဗျဒီမှုခြေအနေနဲ့ပတ်သက်လို့နိုင်ငံရေးသမားတွေလာကြပါတယ်ခင်ဗျနော
ဒီကနေ့ကျွန်တော်တို့ရဲ့ဥပဒေကိုကျော်လွန်ပြီးလောက်တာဆိုလို့ရှိရင်တော့ဥပဒေနဲ့အညီရေးယူပေးစေခြင်းနဲ့ဆိုပြီးတော့တုံ့တက်ပြောဆိုတာတွေတော့ရှိနေပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကိုစရာချမ်းကြီးခုလိုပြောပြပေးတဲ့အတွက်ကျေးဇူးပါခင်ဗျာ။ ဒါကတော့တရားဟောဆရာစောတိဘေလာကိုဒီကနေ့မြန်ကုန်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့တာနဲ့ပတ်သက်ပြီးသတင်းတောက်ဇေယျချမ်းကိုဆက်သွယ်ပေးပြန်ကြည့်ကြတာပါ။ဆက်လက်ပြီးတော့လည်းကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါပါ။ရခိုင်မြို့သားပါတီရဲ့ဥက္ကဋ္ဌဟောင်းနဲ့အမ်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ကိုပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်ကပ
ဇန်နဝါရီလကရသေးတောင်မြို့နယ်မှာပြုလုပ်ခဲ့တဲ့ရခိုင်အချုပ်အချာအာဏာကျဆုံးခြင်းဝမ်းနဲ့အောက်မေ့ဝင်နေအထိမ်းအမှတ်စာပေဟောပြောပွဲနဲ့ပတ်သက်လို့ရခိုင်ပြည်နယ်အစိုးရရဲ့တရားစွဲဆိုခံခဲ့ရပြီးနိုင်ငံတော်ပုံကံမှုပုံမှန်136နှစ်အတွက်1420ခုပြည့်စုံမှုပုံမှန်950ခါဝေးအတွက် 涉地嘎吉呢，你说那叫？原告对面请看他也都批个被批的路，我们先个进去吧嘞。大家听到大爷冒哈，那老妹原告为的嘛？比都绿岛、苗大绿岛、台内边的绿岛、古子来浪批嘞，包围身边，我们是不录对呀吧嘞？怎么样？原因哪样个变了嘞？苗子咪呢？我嘛，个别内面原告不顾涉看他也来了，加嘛一问你他那个，我那个人家个投变嘛嘞？阿里罗那的那乌嘛，都乌个阿在东色里面原。 တောင်ကြီးမှာနေထိုင်သူတအုပ်ဖြစ်ပြီးနောက်တအုပ်ကတော့အသက်60ရွယ်တောင်ကလာပါမြို့နယ်မှာနေထိုင်သူဖြစ်ပါတယ်။သူတို့ရဲ့အခြေအနေနဲ့ပြပကပြောင်းဝင်လာသူတွေကိုဘယ်လိုပုံစံနဲ့ယောဂဘုဆစ်ဆေးပေးနေလဲဆိုတာကိုသိနိုင်ဖို့အတွက်သတင်းတော်မေဆုကိုဆက်သွယ်မေးမြန်းကြည့်မှာပါခင်ဗျာ။ဟုတ်ကဲ့မေဆုရေမနေ့ကတွေ့ရတဲ့ပေါ့နော်ဒီယူအီနိုင်ငံကပြန်လာတဲ့
အတီးပြုတ်လူနာတွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြောပြပေးပါဦးခင်ဗျာဟုတ်ကဲ့ပါမနေ့ကဆိုလို့ရှိရင်ဒါကမနေ့ညကပေါ့နော်9နာရီလောက်ကအတီးပြုတ်လူနာတွေကိုဒါထုတ်ပြန်ခဲ့တယ်ကျမ၏ဝန်ကြီးဌာနအဲ့ထုတ်ပြန်တဲ့နေရာမှာတောင်ကြီးကပြန်လာတဲ့အသက်34နှစ်အရွယ်ပေါ့နော်လူနာနံပါတ်192ရဲ့နောက်ပြီးလို့ရှိရင်တောင်ကလာမြို့နယ်ရန်ကုန်တိုင်းတောင်ကလာမြို့နယ်မှာနေထိုင်တဲ့ UAE ကပြန်လာတဲ့အသက်60အရွယ်ပေါ့နော်အဲ့ဒီလူနာနံပါတ်193ပေါ့နော်သူတို့တွေကိုဒါကျမ၏ဌာနကယောဂဘိုးစစ်ဆေးတွေ့ရှိတခွဲတွေ့ရှိရဲ့ဆိုပြီးတော့ထုတ်ပြန်ထားဖြစ်ပါတယ်ပြီးတော့သူတို့တွေကဒါ UAE နိုင်ငံကမပြန်လာခင်မှာပေါ့ပြန်လာပြီးတော့ပေါ့နော်ပြန်လာပြီးတဲ့ချိန်မှာပေါ့နော်တချို့ဆိုတောင်ကြီးရသူဆိုလို့ရှိရင်တောင်ကြီးကိုမပြန်ခိုင်းတော့ပဲねဒီမှာတခါလဲလှိုင်း quarantine center မှာ quarantine တန်းဝင်တယ်လို့သိရပါတယ်ဒီလို quarantine တန်းဝင်ရနေပြီးတော့မှသူတို့ဒါစစ်ဆေးတွေ့ရှိခဲ့ရဆိုပြီးတော့သိရပါတယ်ရှင်လောလောဆယ်မှာဆိုရင်လည်းဒါတောင်ကြီးရတိတူကျမကြီးဌာနရဲ့တောင်ဝင်ရှိသူမေးမြန်းတဲ့ခါမှာလဲတောင်ကြီးကိုတော့ဒါသူတို့ဟိုရောက်လာမရှိသေးဘူးဒီမှာ quarantine ဝင်နေတဲ့မှာတွေ့ရှိရဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်သူတို့အနေနဲ့ကြတော့ဒီတောင်ကြီးမှာကန့်သက်ထားတာတော့မလုပ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ကိုဝေဘာကြီးစေးရုံကိုတိုက်ရိုက်တန်းပို့တယ်ဆိုပြီးတော့သိရပါတယ်ရှင်နောက်ပြီးတော့တောင်ကလာကတယောက်ဆိုလို့ရှိရင်လည်းဒါသူကတောင်ကလာကိုရက်ကွက်မှာနေထိုင်တာပါဒီအသက်60အရွယ်အမျိုးသမီးอ่ะဗောနော်သူဆိုလို့ရှိလို့ရှိရင်လည်းဒီ line quarantine center မှာထားရှိပြီးတော့မှာတခွဲစစ်စစ်တွေ့ရှိရဖြစ်တယ်ပြီးတော့သူတို့နှစ်ယောက်တော့ကပို့တွေ့ရှိရဆိုတာ ਨੇ ဒီကနေပြီးတော့ waiver key ကိုခေါ်ဆောင်ပြီးတော့ဒါသူတို့ဆေးကုသမှုခံယူစေမှာဖြစ်ပါတယ်ရှင်သူတို့ရဲ့ယောဂကုသတာတော့ဒါပြည်ပနိုင်ငံနေပြန်လာပြီးတော့ဗောနော်ဒါကုသလာတာဖြစ်ပါတယ်ရှင်ဟုတ်ကဲ့အခုကျွန်တော်တို့သတိထားမိတာတခုอ่ะလीဒီပြပပြန်လာတဲ့လူတွေရှိမှာကြီးပဲဗောနော်ဒီလိုမျိုးယောဂပို့စစ်စစ်တွေ့ရှိရတာကိုကျွန်တော်တို့ဒီရက်ပိုင်းမှာခက်စိတ်စိတ်တွေ့ရပါတယ်အဲ့တော့ပြပပြန်လာတယ်ပေါ့နော်နိုင်ငံသားပြန်လာတဲ့လူတွေအားလုံးကိုယောဂပိုးစစ်ဆေးနိုင်တဲ့အခြေအနေမှာရှိနေပြီလားဗျဟုတ်ကဲ့ပါပြပကပြန်လာတဲ့သူတွေကိုဒါယောဂဘိုးဆစ်ဆင်းနိုင်မဲ့အခြေအနေရှိမရှိနဲ့ပတ်သက်ပြီးတော့ကျမ၏ဌာနရဲ့တာဝန်ရှိသူကိုမေးမြန်းကြည့်တဲ့အခါမှာပေါ့နော်ဒါပြပကပြန်လာတဲ့သူတွေအကုန်လုံးနှီးပါးကိုပေါ့နော်ဒါယောဂဘိုးဆစ်ဆင်းနိုင်ခြင်းမရှိသေးဘူးလို့ပြောပါတယ်အခုကသူတို့ဆစ်ဆင်းနေတာဆိုရင်ဒါဆယ်ရာခိုင်နှုန်းကျော်ပြီးတော့ risk များတဲ့သူပေါ့ဥပမာဆိုရင်ပြပကနေလေရင်တစည်းရဲ့ပြန်လာတဲ့သူမှာပို့တွေ့ရင်အဲ့လေရင်နဲ့ပေါ့နော်ဒါဒီလေရင်ထဲမှာရှိတဲ့လူအကုန်လုံးကိုယောဂဘိုးဆစ်ဆေးတာတို့ဘာလို့လှုပ်ဆောင်တယ်လို့သိရပါတယ်လောလောဆယ်မှာဆိုရင်ဒါရှေ့ရက်တွေကအတူပြုလူနာဖြစ်တယ်ပေါ့နော်ဒါတီးတိမ်ကလူနာနံပါတ်182ကနေစပြီးတော့မလေးရှားကနေပြီးတော့မလေးရှားဆိုးရွားစီစဉ်နဲ့ပြန်လာတဲ့လူနာတွေဆိုရင်ဒါမလေးရှားလေရင်ဆိုရင်ဒါလူနာ391ယောက်လို့ဒါတိုက်နေပြီနဲ့အသီးသီးပေါ့နော်သူတို့တွေကိုဒါခေါ်ဆောင်ပြီးတော့ဒါ quarantine ဝင်ခိုင်းပြီးတော့သူတို့လည်းစစ်ဆေးပြီးွားပြီဖြစ်တယ်ပေါ့နော်ဒီလိုမျိုးပေါ့ဒါ risk များတဲ့လူပေါ့ဒီအတူပြုလူနာပါလာတဲ့လေရင်ကနေမှဒီလေရင်တည်းတည်းသည်းစီးတဲ့သူရှိရင်အဲ့လိုမျိုးစစ်ဆေးပေးနေရဆိုပြီးသိရပါရဲ့ရှင်လောလောဆယ်မှာကျတော့ပြီးတော့ပြပပြန်လာတဲ့သူတွေအကုန်လုံးကိုစစ်ဆေးဖို့ဆိုတာကတော့လောလောဆယ်မှာကဒါခက်ခဲနေသေးတယ်ဆိုပြီးတော့ကျမိုင်ဌာနရဲ့တာဝန်ရှိသူကပြောထားပါတယ်ဒီလိုမျိုးစစ်ဆေးနိုင်ဖို့ဆိုလဲထပ်ပြီးတော့သူတို့တခွဲတာစစ်ဆေးရတယ်လဲတိုးချရမယ်နောက်ပြီးတော့ထပ်ပြီးတော့လဲကုန်ကြစိတ်တွေပေါ့နော်ဒီစစ်ဆေးမကုန်ကြစိတ်တွေလဲရှိနေမှာလိုအပ်ချက်တွေရှိနေဦးမှာဖြစ်တယ်ဆိုပြီးတော့ဒါကျမိုင်ဌာနရဲ့တာဝန်ရှိသူကဒါ DPP ရဲ့မေးမြန်းမှုကိုပြောကြားထားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့လောလောဆယ်မှာအကုန်လုံးစစ်ဆေးနိုင်သေးပါဘူးဆယ်ရာခိုင်နှုန်းကျော်ကျော်လေးပဲစစ်ဆေးနိုင်သေးတယ်ဆိုပြီးသိရပါတယ်ရှင်ဟုတ်ကဲ့ကျွန်တော်တို့ဒီဓာတ်ခွဲအတီးပြုတ်ပေါ့နော်ဒီဓာတ်ခွဲစစ်ဆေးတဲ့နေရာတွေကိုထပ်မံတိုးချဲ့ဖို့ရှိနေတယ်ဆိုတော့ကျွန်တော်သိရပါတယ်အဲ့တော့ဒီဓာတ်ခွဲစစ်ဆေးတဲ့နေရာတွေထပ်ပြီးတော့တိုးချဲ့တာတွေကဘယ်နှခုလောက်တိုးချဲ့ဖို့ရှိလဲပြီးတော့လေအချိန်ကာလအပြင်ဆိုရင်ရောဘယ်တော့လောက်မှဒီဥစ္စာတွေကစပြီးတော့ဖွင့်နိုင်မလဲခင်ဗျာဟုတ်ကဲ့ပါဓာတ်ခွဲစစ်ဆေးရည်နဲ့ပတ်သက်ပြီးတော့ဆိုရင်ဒါလောလောဆယ်အားလုံးလည်းသိကြတဲ့အတိုင်းပဲပေါ့နော်ဒါ NHS ဆိုတဲ့ရန်ကုန်မှာရှိတဲ့အမျိုးသားကျန်းမာရေးဓာတ်ခွဲခန်းရှိမယ်စေတုသေးသနာမှာစေတုသေးသနာဦးစီးဌာနမှာလုပ်ထားတဲ့ကျန်းမာရေးဓာတ်ခွဲခန်းရှိမယ်ပေါ့နော်အဲ့ဒီတွေကနေပဲဓာတ်ခွဲစစ်ဆေးတယ်နောက်ပြီးတော့တက်မတော်ကနေပြီးတော့ပိုင်နေတယ်ပေါ့နော်ဓာတ်ခွဲခန်းရှိမယ်ဒီလိုတွေကနေပြီးတော့ပဲဒါစစ်ဆေးခဲ့ရရှိရပေါ့လောလောဆယ်မှာတိုးချဲ့ပြီးဆောင်ရွက်ဖို့ဆိုပြီးတော့ဒါကျန်းမာရေးဌာနအနေနဲ့ပြောထားတာဆိုရင်မော်လမြိုင်ကပေါ့နော်ဓာတ်ခွဲခန်းနဲ့မန္တလေးမှာရှိတဲ့ဓာတ်ခွဲခန်းကိုတိုးချဲ့ဆောင်ရွက်ဖို့သူတို့ပြင်ဆင်နေတာဖြစ်တယ်ပေါ့နော်အဲ့ဒီမှာဆိုရင်မန္တလေးကဓာတ်ခွဲခန်းကိုတော့ဒါသူတို့မေလကုံပေါ့နော်ဒီမေလကုံမှာဖွင့်လင့်မှာနောက်ပြီးတော့တခွဲစစ်စေးနိုင်မှာဖြစ်တယ်ဆိုပြီးတော့သိရပါတယ်ရှင်မော်လမြိုင်အနေနဲ့ကပေါ့နော်ထပ်ပြီးတော့စီစဉ်ဆောင်ရွက်နေတော့ကြာချိန်ဘလောက်ပဲရွေးလဲဆိုတာတော့ဒါဟိုနောက်မှပေါ့နော်ထပ်ပြီးတော့ကြေညာချက်ထုတ်မယ်ဆိုပြီးတော့ကျမ၏ဌာနကပြောထားပါတယ်ရှင်အဲ့လိုမျိုးပေါ့နော်တခွဲခန်းတွေကိုဒါဒီနေတွေမှာပါပြန်ဖွင့်လင့်မယ်ဆိုလို့ရှင်ဒါမန္တလေးဆိုလို့ရှင်လည်းဒါတခြားပေါ့သူနဲ့နီးစပ်ရာမြို့တွေဖြစ်တဲ့နေရာတွေကပေါ့နော်တောင်ကြီးတို့ဒါတို့မကွေးစကိုင်းအဲ့လိုမျိုးပေါ့မြန်မာနိုင်ငံအလဲပိုင်းဒေသကဒီဒီပြီးတော့ပြန်နေပဲဖြစ်ဖြစ်နောက်ပြီးတော့စောင့်ကြည့်တန်တရားလူနာတွေပဲဖြစ်ဖြစ်စစ်ဆေးနိုင်မှာဖြစ်ပါတယ်။နောက်ပြီးတော့မော်လမြိုင်ဆိုလို့ရှိလို့ရှင်လေဒါနေဆက်တွေပေါ့နော်တနေ့လိုက်တနေ့လိုက်အတိုင်းတို့ကရင်ပြည်နယ်တို့အဲ့လိုမျိုးနေဆက်နေရာတွေကနေပြီးတော့ဝင်လာတဲ့ပြီးတော့ပြန်နေကိုစစ်ဆေးနိုင်မှာဖြစ်တယ်ဆိုပြီးတော့ဒါသိရပါတယ်။အဲ့လိုမျိုးတွေပေါ့နော်ဒီလိုမျိုးတွေတခွဲရတာတွေတိုးချဲ့တာအတော့ကတော့သူတို့ပြည်နယ်နဲ့သူတို့စစ်ဆေးနိုင်တဲ့အတွက်ကြောင့်လမ်းခီးကြချင်းတွေပါတွေပေါ့နော်အဲ့ဒီဟာတွေကိုတော့သူတို့တားဟိုဘယ်လိုပြောရမလဲဆိုတော့ဒီလမ်းခီးကြချင်းတွေပါတွေကိုတော့သူတို့ပေါ့နော်ဒါ
ชอบชาไปไหนมาผิดเลยวะเนาะปูพี่ก็กางแต่อาตาจะดีเลยสิดูแต่คราวนี้จะเนาะเลยแต่แต่คว้ได้บ่เนาะดีแต่คว้ได้ดีแต่คว้กันนี่วะเนาะซิซิได้คามาส่วนยิ่งตัวดีแต่คว้ได้จะซิโอซิซิไล่ได้อะคู่ต้องอยากเล่าแท้แม่เนี่ยมาจะช่วยจ้ารอแต่คราวนี้จะเนาะเสกุเล่าในเรื่องอะไรอารมณ์มีอะไรเช่นนี้มีอะไรเช่นไหนไหมสุบิตยาบาลเช่นอาจารย์มันทำให้ซิซิมูรีปูพี่เล่าในเนาะยอกาปูพี่ชาไปได้สิไหนมาผิดเลยส่วนจะจำรู้แต่คว้ได้ด
Dagaro, Yuiga Janare, a debut Luna de Naune, Nangan Jabjanri, Alongo, Kobin 90, Yoga Bushimishi, Sisibi, Chinidi, Nepatabi, Trinda Misugo, Saturn Mimia Chigarawa, Celebiro, Janshini, the Trinigo, Tesabido Mava. Yagoma, Suyaga, Kobin 90, Yoga Kagui, Sigan Tamache, Menugo, Yetta Dulai Dajao, Pome, Logainri, Piamapume. တခြားပုံစံနဲ့လုံးလုံးနေရတယ်လို့ကုံတယ်တွေကပြောပါတယ်ပြည်ဖြိုးကြော်ကပြပို့ထားပါတယ်ခင်ဗျာကိုဘေးယောဂထင်းချုပ်ရွံ့မြို့နယ်တချို့ကိုစီမီလော်တောင်ချထားတဲ့ပြင်စီကံချက်နေလိုက်နာဖို့အတွက်မေလ3ရက်နေ့ထိတုံးမြင့်တက်မှတ်လိုက်တာပါကျွန်တော်ကဗိုလ်ချုပ်ဇေတင်ကြီးဇေမင်္ဂလာဇေပါဝင်နည်းနည်းရရက်ကိုကုန်စီရေဖြန့်ချီရောင်းချနေတဲ့ဈေးတွေဟာလည်းဝယ်သူမလာလို့ပိတ်ထားရကနေအိမ်မှ
social distancing လည်း လုပ်ဖို့ မလွယ်ဘူး တန်လေးတွေက 5 6 ပေ ပဲ ရှိတာ social distancing လည်း လုပ် လွယ်ဘူး ဟို fashion နဲ့ ဟို window တွေက လည်း ကပ်နေ မှာ ဟုတ် တော့ ဘွဲ ဒီ ဘွဲ က ခွာ high mode ဘွဲ ခက်တာ ပေါ့ နော် ဒီ ကိုယ့် အကူ အိမ် မှာ ဒီလို တိုက်ခန်း 5 ပြီ ဖွင့် လိုက်မယ် ဆိုရင် သူ social distancing လုပ်လို့ ရမယ် ဟို အားလုံး သူ လုပ် လို့ ရမှာ ပေါ့ နော် ဟုတ် အဲ ကိုယ့် ပိတ် တယ် ဘွဲ လည်း မ ရှိ တော့ ဘူး ဘာ ਉਹਨੇ ပို့လာ ဘာ ညာ ဆင် ပြ မယ် ဆိုတော့ တော့ ရန်ကုန်မှာ အဓိက ဈေးကြီး တွေ မှာ စားတောက်ကုန်တွေ ပုံမှန် ရောင်းဝယ် ရှိ နေပေမဲ့ အဝတ်ထည် နဲ့ လူသုံးကုန်တွေ အများစုက တော့ ပိတ် ထား ကြ ပါတယ် မေလ 15 ရက်နေ့ နောက်ပိုင်း ဆိုင်တွေ ပြန် ဖွင့် လာ နိုင် မယ် လို့ အများစုက ခန့်မှန်း ထား ခဲ့ ကြ ပေမဲ့ အစိုးရက လက်ကုန် အထိ စည်းကမ်း ချက် တွေ လိုက်နာ ဖို့ သတ်မှတ် လိုက် တာ ကြောင့် ပုံမှန် ပြန်လည် ရောင်း ချဖို့ ခက်ခဲ ရှိ လာ တယ် လို့ ဆို ပါတယ် developing country ပေါ့ ပုံမျိုးစဲ နိုင်ငံ တွေ ဖြစ် တဲ့ အခါမှာ အဲ့တော့ ဒီနေ့ မနက် ပြန် တပတ်ခါ ဒီ တနက် ပတ်စံ မရှိ နောက် လာ ဘာမှ မရှိ တော့ ဒီ နောက် မှာ တော့ ကျွန်တော် တို့က တော့တောင်းတတ်တာနဲ့ချက်တမ်းမှုတော့ပြောင်းလဲလို့မရဘူးလို့ကျွန်တော်မြင်ပါတယ်။အဲအားအထည်ပြီးတော့ကြိုးစားတာတော့မှကျွန်တော်တို့ကဟိုရေထဲကနေဆိုကောင်းတဲ့ပေါ်ပြီးတော့အဲတွေ့ရှိပြီးတော့ပြန်ပြီးတော့အားထည်ပြီးလုပ်ကြရမယ်ဆိုမြင်ပါတယ်။အားရင်တက်စီတွေနဲ့အင်စီကားတွေလမ်းမပေါ်မှာပြန်လဲများပြားလာပေမဲ့အရေးကြီးလုတ်ကိစ္စနဲ့သွားလာရသူတွေပဲရှိတာကြောင့်အရင်လိုခီးရဲတွေပြန်မရနိုင်သေးဘူ
ဒီတက်ခွဲအတီးပြုတ်ပေါ့နော်ဒီတက်ခွဲစစ်ဆေးတဲ့နေရာလေးလို့ပြင်းနောင်နဲ့ရွှေပြောင်ငါးစီးကကုန်းစီတိုင်းကပြောပါတယ်ကျွန်တော်ပြပြောကြပါခင်ဗျာ COVID-19 ရဲ့ကျိုးဆက်တွေကိုရှော့ချကန့်သတ်နိုင်မှု UK အစိုးရကမြန်မာကိုကူညီမယ်လို့အခုလ 20 ရက်နေ့မှာကြေညာလိုက်ပါတယ်မြန်မာနိုင်ငံရဲ့ကျန်းမာရေးနဲ့တပ်မွေးဝမ်းကြောင်းမှုအလုပ်အကင်တွေအတွက် ยาทาซีเมนทาได้ปั่นโบ้หมู่တွေတဲ့ကရန်ပုံငွေအမေရိကန်ဒေါ်လာ36တန်းခန့်ကိုမြန်မာနိုင်ငံရဲ့ကိုဗစ် 19 လာမယ့်နှစ်မှာလဲကိုဗစ်-19တုံ့ပြန်ရေးအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီတွေပေးဖို့အမေရိကန်ဒေါ်လာ100တန်းကိုထပ်မံပံ့ပိုးပေးသွားမယ်လို့လည်းသိရပါတယ်ခင်ဗျာစိတ်ယုံတွေမှာလှုပ်လှုပ်ခဲ့ပြီးကိုဗစ်-19ကပ်ရောဂါကြောင့်အလုပ်အကိုင်ထိခိုက်ခဲ့တဲ့ကိုဝင်ဆောင်မျိုးသမီးတွေနဲ့ကျန်းမာရေးမကောင်းတဲ့မျိုးသမီးတွေအတွက်ဒုလုပ်သားရေးပေါ်ရန်ပုံငွေပံ့ပိုးပေးမဲ့အစီ
ဒီတက်ခွဲစစ်ဆေးတဲ့နေရာတွေဖြစ်တဲ့အခါမှာအဲ့တော့ဒီမှာနိုင်ငံတွင်းရှိဆက်ရော်လုံယုံတွေအပြစ်ပိတ်သိမ်းတာနဲ့လုံသားအင်အားလျှော့ချတာတွေကြုံတွေ့လာရပြီးအခြေခံစာဝန်တွေရဲ့အစစ်မီပြမှုတွေနဲ့ရင်ဆိုင်လာရပါတယ်။ ဒီအချိန်တွေမှာဆက်ရော်လုံယုံတွေမှာလုံလောက်ကန်ခဲ့တဲ့ကိုယ်ပိုင်ဆောင်အမျိုးသမီးတွေနဲ့ကျမကြီးမကောင်းတဲ့အမျိုးသမီးတွေဟာကိုဗစ်ကာလကျမကြီးဆိုင်ရာလိုင်းနာဆောင်ရွက်ရမယ်ကတ္တချက်တွေကြောင့်တခြားလုပ်ငန်းခွင်တစ်ခုကိုပျောက်ရွှေ့လုပ်ကင်ဖို့အခက်အခဲတွေနဲ့အလုပ်ရနာခံရတဲ့အခြေအနေတွေကြုံတွေ့နေပါတယ်။
ဒီစီစဉ်ကနေကိုမစာမျိုးသမီးတွေနဲ့ကျမကြီးမကောင်းတဲ့မျိုးသမီးတွေရေဆိုင်ချုပ်တွင်းနေရတဲ့အချက်တွေကိုတစ်ဖက်တစ်လမ်းကနေပံ့ပိုးဖြည့်ရှင်ပေးဖို့ရေအလုံးဆောင်တယ်လို့ဆိုပါတယ်။ကိုတဲ့မျိုးသမီးကသဘောတဘာဝအရကျွန်တော်တို့ကဘယ်ကုန်းကြီးချက်ပုံတုံးနဲ့ဟာရတိဝန်စားတယ်ပြီးတော့ကျွန်တော်တို့စိတ်ကိုစိတ်ကနေတွားတယ်အားစိတ်တွေစားတယ်အဲ့ဒီလိုကုန်ကြမ်းစည်းတွေကကျွန်တော
ဖြစ်လာတဲ့နာမကျန်းတဲ့မျိုးသမီးတွေဆိုပြီးတော့မှကျွန်တော်တို့ priority note ထူထားလိုက်တဲ့သဘောဖြစ်ပါတယ်ဗျဟုတ်တို့လို့သားအရေးပေါ်ရံမှုမှပတ်မှုပေးမဲ့အစီအစဉ်လျှောက်ထားတာကိုမေလ18ရက်နေ့ကလျှောက်လာတွေကိုလက်ခံပေးနေပြီးလက်ရှိမှာလျှောက်ထားသူဥယျာဉ်20ကျော်ခန့်ရှိနေပါတယ်။မြို့သမီးလို့သားတအုပ်ကိုဝေချက်34,400တတိကိုတစ်ချိန်တည်းသာနောက်ကျိုးမဲ့ထောက်ပံ့ပေးတာဖြစ်ပြီးပတ်မှုဝေပေးရရာမှာသက်ဆိုင်ရာအလုပ်သမားတအုပ်ချင်းကိုဝေမန်းနီနဲ့တိုက်ရိုက်မှုလက်ပေးအပ်ဖို့စီစဉ်ထားပါတယ်။တို့လို့သားရေးပေါ်ရံပုံဝင်ပတ်ပိုးပေးမဲ့အစီအစဉ်ကိုမေလမှဇူလိုင်လအတွင်းလှုပ်ဆောင်သွားမှာဖြစ်ပြီးအလုပ်ဌာနတွေမှာလူမှုဖွံ့ဖြိုးရေးအာမခံခြင်းခန်းဆောင်ခွင့်မရတဲ့အလုပ်သမားတွေကိုသာဦးစားပေးသွားမှာပါ။လျှောက်ထားလို့သူတွေအနေနဲ့သတ်မှတ်ထားတဲ့အချက်အလက်စချက်ကိုမှန်ကန်စွာပေးပို့ဖို့လိုအပ်တယ်လို့ဆိုပါတယ်။ဘာမှမဖြစ်ဘူး။ဥမာကျွန်တော်ကိုယ့်အမိလို့ဟုတ်လားဖုန်းနံပါတ်လို့ကိုယ့်ရေမပေါ်တဲ့နံပါတ်လို့လူမှုဖွံ့ဖြိုးရေးကတ်တွေလို့ပြီးတော့ကိုယ်စိတ်ယုံအမိလို့နော်။အဲ့တော့ကိုယ်စိတ်ယုံကဘာမျိုးစားလဲတော့ထဲချုပ်လားဖနှက်စိတ်ယုံလားအဲ့စိတ်ယုံလားဒီ6ချက်ကတော့ကျွန်တော်တို့ကဒီဟောပေါ့ data လေးတွေပဲကိုတကယ်ရှိနေတဲ့ data လေးပေးရုံပဲအဲကျွန်တော်တို့ခုံ8 90ကကြတော့နည်းနည်းတော့ကျွန်တော်တို့ကလောက်တော့လောက်ရမှာပေါ့နော်တို့လို့သားအစီအစဉ်ကို The Fit Pillar နဲ့ Fairway တို့ကအကောင့်နဲ့ပေါ်ပူးပေါင်းဆောင်ရနေတာဖြစ်ပြီးRock Gabber Green Drop ဖက်မှာရံပုံငွေထောက်ပတ်ပေးနေတာဖြစ်ပါတယ်။ဒီစီစဉ်ကနေကုံစာမျိုးသမီးနဲ့ကျမရေမကောင်းတဲ့မျိုးသမီးလို့သားအယောက်900အထိအရေးပေါ်ပတ်မှုငွေပေးရတော့ဘူးစီစဉ်ထားပါတယ်။ကျမနှံ့ခိုင်ပါ။ပြင်းပြင်းနဲ့ပါယောဂဘုတွေ့ရှိခဲ့တဲ့အတီးပြုတ်လူနာနဲ့ဆက်ဆက်မှုရှိခဲ့တဲ့မြို့နယ်ရဲတပ်ဖွဲ့မှုအပါအဝင်23ယောက်ကိုကွာတင်းထားရှိပြီး21ရက်စောင့်ကြည့်သွားမယ်လို့ကျမရေတာဝန်ခံကမေလ20ရက်နေ့က DBB ကိုပြောပါတယ်။မေလ18ရက်ကဖအံမြို့မူးရစ်စေဖြတ်ပြီးသူများပြန်လဲထူထောင်ရေးစခန်းမှာကွာတင်းဝင်ရောက်နေသူ2ယောက်စီမှာယောဂဘုတွေ့ရှိခဲ့ပြီးတဲ့နောက်ဆက်ဆက်ခဲ့သူ23ယောက်ကိုမိုးကုတ်ဝိပဿနာတရားစခန်းကကွာတင်းမှာထားရှိပြီးကျန်းမာရေးစောင့်ကြည့်ခံနေရတာပါစောင့်ကြည့်လူနာတွေကိုမနက်တစ်ချိန်ညတစ်ချိန်ကိုယ်ပူချိန်တိုင်းတာတာတွေချောင်းဆိုးနှာစည်းတာတွေရှိမရှိနဲ့ချောင်းဆိုးနှာစည်းတာတွေတွေ့ရှိခဲ့ရင်တီးတက်ထားရှိပြီးစောင့်ကြည့်သွားမယ်လို့ဓာတ်ခွဲနမူနာတွေကိုအမျိုးသားကျန်းမာရေးဓာတ်ခွဲဌာနကိုပေးပို့ထားတယ်လို့တာဝန်ရှိသူကပြောပါတယ်ခင်ဗျာCOVID-19 ဖြစ်ပွားနေချိန်မှာ YBS ရင်တွေကိုအစိုးရအနေနဲ့ CNG အခမဲ့မပေးရင်ရေရှည်ပြည့်စွဲဖို့မလွယ်တော့ဘူးလို့ YBS ကုမ္ပဏီတွေကပြောပါတယ်။စိုးမောင်းအောင်သတင်းပေးပို့ထားပါတယ်ခင်ဗျာ။ရောင်းမြန်မာပြည့်စွဲနေတဲ့ YBS ရင်တွေမှာခီးတဲ့စီနီမှုကြာဆင်းခဲ့တယ်လို့လက်ရှိချိန်ဒီလေခီးတဲ့စီနီမှုကြာဆင်းနေတာပါ။အစိုးရအနေနဲ့တင်းကျပ်ရုပ်ပိတ်ရက်စရက်တွင် YBS ရင်တွေကို CNG အခမဲ့ပေးခဲ့တယ်လို့မေလကုန်အထိဝိုင်ဘီရင်တစည်းကြက်လေးတောင်တို့ကောက်ခံနေတဲ့ဝိုင်အာဒီအကြီးကိုလည်းကင်းလွတ်ခွင့်ပေးထားပါတယ်။ဝိုင်ဘီရင်တွေအတွက်စီအန်ဂျီခမဲ့ပေးဖို့နဲ့ဈေးနှုန်းလျှော့ပေးဖို့ကိုရန်ကုန်တိုင်းကြီးတိုင်းပို့ဆောင်ရေးကြီးကြပ်ကုကဲမှုအနာပိုင်ဖွဲ့ကနေအစိုးရကိုတင်ပြထားပေမဲ့လက်ရှိချိန်ထိထူးခြားမှုမရှိသေးဘူးလို့ကုမ္ပဏီတွေကပြောပါတယ်။ခီးတဲ့စီနီမှုကြာစင်းနေသလိုရောဂါဖြစ်ပွားနေတဲ့ကာလမှာအရင်လိုလူတင်လို့မရတာကြောင့်ရေရှည်ဆက်သွားမယ်ဆိုရင်ခီးတဲ့ပို့ဆောင်ရေးလုပ်ငန်းအနေနဲ့ဇူလိုင်လအတွင်းခက်ခဲတွေဖြစ်လာနိုင်တယ်လို့ရခိုင်မြို့မှာဝိုင်ပြည့်ရင်စီးရအများဆုံးပြည့်စွဲနေတယ်လို့အစိုးရရှယ်ယာထိုက်ဝင်ထားတဲ့ WPD ကုမ္ပဏီကပြောပါတယ်အခုလက်ရှိမှာတော့ CNG ဟိုကအခမဲ့ပြီးမှကျွန်တော်တို့ဒီကဲကြီးရှင်ရှင်ပြပါဗျအခုနကောင်ဒီမော်တင်ကြတော့ကျွန်တော်အဆင်မပြေဘူးဗျဘာဖြစ်လို့လဲဆိုတော့ CNG ဟိုရေခောက်ကြီးရေဒီတရဝင်ဝင်ကကျွန်တော်တို့ကဒီကိုဗစ်ကလာဖြစ်ခဲ့တဲ့ခီးတယ်လေကျွန်တော်ကအားကြီးတယ်လို့အချိန်မရနိုင်ဘူးဒါအန္တရာယ်ရှိတာ哦ဆိုတော့ဒီလိုမှကျွန်တော်တို့အချိန်မပြေနိုင်ဘူးဒီရှေ့ရတဲ့ survive လုပ်ဖို့ကတော့မဖြစ်နိုင်ဘူးပေါ့ဒီတိုင်းဆက်သွားခြင်းတော့ကျွန်တော်ဆိုရင်အချိန်မကောင်းဘူးပေါ့ဗျာဝိုင်ပြည့်ရင်တစည်းရဲ့ဝင်ငွေဟာတနေ့ကိုအနည်းဆုံး7သိန်းဝင်မှအရင်ကြေကာလကိုရောက်တာဖြစ်ပြီးလက်ရှိအချိန်မှာတော့ရင်တစည်းရဲ့ဝင်ငွေဟာငွေကျပ်5000တော့မပြေတော့ဘူးလို့ဝိုင်ယူပတီကုမ္ပဏီကပြောပါတယ်လက်ရှိမှာတော့အများပိုင်းကုမ္ပဏီတွေအနေနဲ့ရင်စည်းရေအကုန်ထွက်နိုင်တဲ့အနေအထားမရှိပေမဲ့တဦးပိုင်းရင်တွေအနေနဲ့တော့အာလုံးဒီပါပြေးဆွဲနေတာရှိတယ်လို့တဦးပိုင်းရင်တွေနဲ့စုဖွဲ့ထားတဲ့
เนี่ยบ้านกรมนี้ตะคูก็เปียวว่าเด้ตะอู้บ้านยินดีนี่เนี่ยตะนี่ဝင်ဝဲ2000จินပဲย่านนี่แหละบ่พี่เจ๊เนี่ยเยเสียยัดติโบกะแค้นนี่ล่ะจ้าวอชูย่านนี่เนี่ยเซียนจีค้าแม่ไม่ไปไหนเนาะเซนโนชอบไปโบตินเลยลูกเนี่ยส่งเอียมาบ้านกรมนี้ก็สู่ว่าเด้เซียนจีไปเนี่ยไปเลยบ่เนาะอภิเมนโหดาเนรุดาโควิดกาลมะกงส่งเงินบ่เนาะดาอะค้าเมดุมะโหลุสิเนี่ยแหละไอ้ดาอะไรไงมาแล้วตัวว่าบ่ซื้อหมูยีมาเลยตัว ကိုကြေးတွေရှိတဲ့ကြောင့်မလို့တင်းလျော်တဲ့နှုတ်လာတစ်ခုပေါ့နော်နှုတ်လာတစ်ခုသတ်မှတ်ပါဖေကိုရူဟူတာဟာတော့ကြာပြင်းမဲ့ဆိုရင်တော့အရေးကြီးသွားဖို့အတွက်ဒါအရှင်ရှင်အစီအပြေနိုင်တာပေါ့အခုချိန်မှာတကယ်ကိုကုမ္ပဏီကြီးတွေအောင်မှာရက်တက်သွားတဲ့သဘောရှိတယ်။ညကုန်မျိုးမှာကိုဗစ်-19ဖြစ်ပွားခင်ကဝိုင်းပြင်းရင်စီးလေးတောင်ဝန်းကျင်နဲ့နေစဉ်ပြေးဆွဲနေပြီမဲ့လက်ရှိမှာတော့
င်းစင်သွားတဲ့အချိန်မှာပြန်လည်ဖွင့်လှစ်မယ်လို့သိရပါတယ်။အရင်ကပြည်ထောင်ဝင်ကြီးဌာနလက်အောက်မှာရှိတဲ့ဝက်ထီးကန်ဘိန်းပြတ်စခန်းလို့လူသိများတဲ့ရွှေပြည်သာပြန်လည်ထူထောင်ရေးစခန်းကိုပြီးခဲ့တဲ့2019ခုနှစ်ဖေဖော်ဝါရီလကလူကယ်ပြန်ဝင်ကြီးဌာနကိုလွှဲပြောင်းပေးခဲ့တာပါ။အဲ့ဒီလိုလွှဲပြောင်းပေးခဲ့တဲ့အခါမှာအဆောက်အဦတွေမပါတာကြောင့်ပြန်လည်တိဆောက်ခဲ့ရမှာမကြခင်ပြည်စည်းတော့မှာဖြစ်ပြီးကိုရိုနာဗိုင်းရပ်ရောဂါပိုးငြိမ်သက်သွားတဲ့အချိန်မှာပြန်လည်ဖွင့်လှစ်သွားမယ်လို့သိရပါတယ်။အခုအသစ်စတင်တော့ပဲတင်တန်းကတင်တန်းကာလ3လနဲ့တင်တန်းသား40အထိကုသပေးနိုင်မှာဖြစ်ပါတယ်။အရင်ကဆေးလဖြတ်သူတွေကကိုယ်စိတ်နဲ့ကိုလာရတာဖြစ်ပေမဲ့အခုအခါမှာတော့နိုင်ငံတော်စိတ်နဲ့ကုသပေးသွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ကိုဗစ် -19 ကြောင့်နေဆက်ကုန်သွယ်ရေးတွေပေါ်တက်ရောက်မှုအခြေအနေတွေကိုစိုးချစ်ချစ်ပိုင်ကစူးစီးတင်ဆက်ပေးထားပါတယ်ခင်ဗျာ။ COVID-19 ကပ်ရောဂါကလူတွေရဲ့ကျန်းမာရေးပေါ်ထိရောက်မှုရှိတယ်လို့မျိုးစီးပွားရေးကုန်သွယ်ရေးအပေါ်မှာလည်းထိခိုက်ပါတယ်။ COVID-19 ရောဂါပိုးကူးစက်မှုကိုကာကွယ်ဖို့အတွက်နိုင်ငံတိုင်းဟာအသွားအလာကန့်သတ်တာ၊နေဆက်တွေကိုပိတ်တာ၊စီးပွားရေးလုပ်ငန်းတွေကိုပိတ်တာတွေကိုလုပ်ခဲ့ကြပါတယ်။အဲ့ဒါတွေနဲ့ဆက်ဆက်ပြီးတော့ကုန်စည်စစ်ဆင်မှုတွေလည်းရပ်တန့်ခဲ့ရပါတယ်။ဒီဘက်နောက်ပိုင်းမှာတော့အကန့်အသတ်နဲ့ပြန်ဖွင့်လာကြပါပြီ။အိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်၊ထိုင်း၊အိန္ဒိယ၊ဘင်္ဂလားဒေ့နိုင်ငံတို့နဲ့ကုန်သွယ်ဖို့တရားဝင်ဖွင့်လှစ်ထားတဲ့နေဆက်ကုန်သွယ်ရေးစကန်18ခုဟာလည်းဒီကူးစက်ရောဂါကြောင့်ထပ်ဝက်နီးပါးဟာရပ်ဆိုင်းထားရပါတယ်။ဒါအပြင်ဖွင့်လှစ်ထားတဲ့ကုန်သွယ်ရေးဂိတ်တရားနဲ့တဆင့်ကုန်သွယ်မှုပမာဏတွေကလည်းလျော့ကျနေပါတယ်။အထူးသဖြင့်ပို့ကုန်တင်ပို့မှုပိုင်းမှာပိုပြီးလျော့ကျခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံအနေနဲ့ပို့ကုန်ဝင်ငွေရရှိမှုပိုင်းမှာလည်းလျော့ကျလာမှာဖြစ်ပါတယ်။အဲဒီကနေတဆင့်နှစ်စဉ်ဖြစ်ပေါ်နေတဲ့ကုန်သွယ်မှုလုံငွေလဲမြင့်တက်လာနိုင်စရာရှိနေပါတယ်။တရုတ်မြန်မာကုန်သွယ်မှုမှာမြန်မာနိုင်ငံကနေလဲရထွက်ကုန်တွေနဲ့ရေထွက်ကုန်တွေကိုအဓိကတင်ပို့နေတာပါ။သွင်းကုန်အနေနဲ့ကတော့ဓာတ်မြေဩဇာ၊ပြီးလက်မြေ၊ဆောက်လုပ်ရေးလုပ်ငန်းသုံးပစ္စည်းတွေနဲ့လူသုံးကုန်၊စားတောက်ကုန်ပစ္စည်းနဲ့လေယာဉ်သုံးပစ္စည်းတွေကိုအဓိကထားတင်သွင်းနေတာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အဓိကကုန်သွယ်ရေးနယ်စပ်စခန်းတစ်ခုဖြစ်တဲ့မူဆယ်နယ်စပ်ကုန်သွယ်ရေးအခြေအနေကိုကြည့်မယ်ဆိုရင်လက်ရှိအခြေအနေကတော့ပုံမှန်အခြေအနေနီးပါးကိုပြန်အသက်ဝင်လာနေပါပြီ။ဒါပေမဲ့ဒီယောဂါပိုးကူးစက်တာရဲ့အကျိုးဆက်ကြောင့်ကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေကတော့နှောင့်နှေးကြံ့ကြာနေတော့မှဒါအပြင်ကိုတရုတ်နိုင်ငံဘက်ကသူတို့နိုင်ငံအတွင်းကိုလူဝင်အထက်ပိတ်ထားပါတယ်။တရုတ်နိုင်ငံသားရင်မောင်းတွေနဲ့အစားထိုးဝင်ရောက်ပြီးမှပို့ကုန်တွေကိုရောင်းချခွင့်ပေးထားတာပါ။ဒီအချက်တွေကြောင့်ပစ္စည်းအလွေလွင့်ဖြစ်တာများပြီးတော့မြန်မာပို့ကုန်လုပ်ငန်းရှင်တွေဟာဆုံးရှုံးမှုတွေရှိနေပါတယ်။ဥပမာကြာရှည်အထားမခံတဲ့တတိဝလန်တွေရေထွက်ကုန်ပစ္စည်းပို့ကုန်လုပ်ငန်းရှင်တွေဟာအဓိကဆုံးရှုံးနေတာနေကြရတာပါ။မကြသေးခင်ကပဲတရုတ်ကိုပုံမဲ့ပြောင်းမှုတွေပို့လို့မရလို့ဖွေလီမြစ်ထဲကိုပစ်ချရတဲ့အကြောင်းတွေသတင်းတွေမှာပြန့်နှံ့လာခဲ့ပါသေးတယ်။ကုန်သွယ်မှုပမာဏကိုကြည့်မယ်ဆိုရင်မူဆယ်နယ်ဆက်ကုန်သွယ်ရေးမှာအရင်နှစ်ကာလတူကကုန်သွယ်မှုနဲ့ရှင်ရင်ကုန်သွယ်မှုတန်ဖိုးက119တန်ကျော်ထိရောကျခဲ့တာပါ။အဲ့ဒီထဲမှာပို့ကုန်တန်ဖိုးကအမေရိကန်ဒေါ်လာ109တန်ကျော်ထိရောကျခဲ့တာကိုတွေ့ရပါတယ်။တရုတ်မြန်မာနယ်ဆက်မှာဒုတိယအကြီးဆုံးနယ်ဆက်စခန်းဖြစ်တဲ့ချင်းရွှေဝော်နယ်ဆက်ဂိတ်ကိုကြည့်မယ်ဆိုရင်လေဒီကနေ့ကာလာတူထက်အမေရိကန်ဒေါ်လာ32တန်းကျော်ရောကျနေတာကိုတွေ့ရပါတယ်။လွင့်ကျင်နယ်ဆက်ကိတ်ကုန်သွယ်မှုမှာလည်းပို့ကုန်ကအရင်နှစ်ကာလာတူထက်ကန်ဒေါ်လာ23တန်းကျော်ရောကျခဲ့ပါတယ်။သွင်းကုန်ကတော့တန်ဖိုး2တန်းကျော်3တန်းဒီပါထိပိုတိုးလာပါတယ်။လွင့်ကျင်ဂိတ်ကနေစုစုပေါင်းကုန်သွယ်မှုပမာဏကတော့ဒီပန်နာနှစ်မေလာဇန်ပိုင်းအထိကိုအမေရိကန်ဒေါ်လာတန်း100ကျော်ပဲရှိပါတယ်။အရင်နှစ်ကာလာတူကတော့တန်ဒေါ်လာ121တန်းကျော်ထိကုန်သွယ်မှုပြုနိုင်ခဲ့တာပါ။ဒါအပြင်ကိုတရုတ်မြန်မာနယ်စပ်ဂိတ်နောက်တစ်ခုဖြစ်တဲ့ကမ်ပိုက်တီနယ်စပ်ဂိတ်မှာလည်းကုန်သွယ်မှုကအရင်နှစ်ကာလတူနဲ့နှိုင်းယှဉ်လို့ရှိရင်အမေရိကန်ဒေါ်လာ6တန်းဒီပါရောကျပါတယ်ဒီဂိတ်မှာတော့ပို့ကုန်ပိုင်းကအနည်းငယ်တက်လာပြီးတော့သွင်းကုန်ပိုင်းကရောကျနေရဖို့တွေ့ရပါတယ်မီလာဆန်ပိုင်းအထိကိုကုန်သွယ်မှုကကန်ဒေါ်လာ225တန်းကျော်ရှိပြီးတော့အရင်နှစ်ကတော့ကန်ဒေါ်လာ230ကျော်ထိကုန်သွယ်မှုပြုခဲ့တာပါ
ताजाओं त्यों जमा कों तो ये मान नज़र के आलों मां टिकाला ट्रेन कों तो एमु पमाना रेगा तिती ताताचा से निरावे छिपाले थाम जमा नज़र कों तो ये गोची में सोये ना यही नज़र के ड्रेवो कोपे ना टिकाला ट्रेन मां पेठारा गो तो या बाले अधिका कों तो ये के पिटे म्यावी नज़र के कारो ये निकाला टू कों तो एमु नेशिये तला बाले ताबिंगो ताचिले को ताऊ में से के ड्रेमा कों तो एमु म्यंत ला बाले चाइंडो पे ठीकी मोटाउ नज़र के ड्रेगारो कों तो एमु योचा त्वारा गो तो या बाले ไทม์เมมเบอร์เนี่ยจะกองทุนยี่มาเมมเบอร์นั้นก็ทรัพย์สินเนี่ยระยะทรัพย์กองยี่ทรัพย์กองนี้ก็เต็มปูนี้ตัวไทยนั้นก็บังคับสั่งลงยี่ตรงเจ็ดสี่ลู่ตรงกองเจ็ดสี่เองตรงเจ็ดสี่เรียนเนี่ยซาต้ากองเจ็ดสี่เรียกเต็มตัวนี้รับว่าเมื่อวันเนี่ยจะกองทุนยี่ก็จีเมโซยี่ดีบันนันเนี่ยเมลาซันบังอัตชีโกเมย์แกนดอลลาร์ตันคนยาจะกองทุนมุ่งปลุกท่าว่าเลยตลาดทุนกองทุนมุ่งเนี่ยนั่งเชื่อสิวายเนี่ยกู้เงินยังไหวเงินที่ท
ကိုဗစ်19ရောဂါပိုးအကျိုးဆက်ကြောင့်ကုန်သွယ်ရေးလုပ်ငန်းတွေပုံမှန်လက်ပတ်နိုင်ခြင်းမရှိသေးပါဘူး။မြောက်ရီကိုပုံမှန်တင်ပို့နေတဲ့ကုန်တင်ကအစည်းရေ၃ပုံ၃ပုံလောက်ကရနာထားရတယ်လို့မြောက်ရီနေဆက်ကုန်သွယ်ခြင်းများအတင်းကနေသိရပါဗျ။အဆိုရကကိုဗစ်ကာလအတွင်းညှမ်းထွက်ရအမိတ်ထုတ်ပြန်တာမြို့နယ်တွေကိုဟောင်းစတေးသတ်မှတ်တာတွေကလည်းကုန်သွယ်ရေးလုပ်ငန်းကိုနှောင့်နှေးစေတာဖြစ
ကျွန်တော်တို့ကလည်းဒီကရောလက်တလုံးမှာရတန်ထားရပါတယ်မြန်မာဘင်္ဂလားဒေ့နှစ်နိုင်ငံ20ကုန်သွယ်ရေးကိုပြောရမယ်ဆိုရင်ကိုဗစ်-19ရောဂါပိုးကြောင့်မောင်းတုံးကုန်သွယ်ရေးအလိုလိုရပ်ဆိုင်သွားပေမဲ့စစ်တွေ20ကုန်သွယ်ရေးကတော့သွားနေပါတယ်လက်ရှိမှာဒီရောဂါပိုးကြောင့်မြန်မာဘင်္ဂလားဒေ့နှစ်နိုင်ငံ20ကုန်သွယ်ရေးအနည်းငယ်နှောင့်နှေးသွားပေမဲ့ကုန်သွယ်မှုပမာဏကိုကြည့်မယ်ဆိုရင်
ကျွန်တော်တို့ကကန်ဒေါ်လာ၃ကန်နာမှာတန်လျာကျော်၊သွင်းကုန်ကန်နာမှာတန်၃ကျော်ပို့ပြီးကုန်သွယ်လာနိုင်ပါတယ်။ဒီကနေ့နဲ့စုစုပေါင်းကုန်သွယ်မှုကိုကြည့်မယ်ဆိုရင်ကန်ဒေါ်လာ၉ဒန်းနီးပါးပဲကုန်သွယ်နိုင်ခဲ့တာဖြစ်ပြီးတော့ဒီနေ့မှာကကန်ဒေါ်လာတန်၉၀၀ကျော်တင်ပို့နိုင်ခဲ့တာဖြစ်လို့တိတိတတ်တာကုန်သွယ်မှုမြင့်တက်လာတာကိုတွေ့ရပါတယ်။မောင်တော်၂၀ကိမ်မှာလည်းကုန
ကျွန်တော်တို့ဒီတက်ခွဲအတီးပြုတ်ပေါ့နော်ဒီတက်ခွဲစစ်ဆေးတဲ့နေရာမှာအခုမှကျွန်တော်တို့ဒီတက်ခွဲအတီးပြုတ်ပေါ့လူစဲနိုင်ငံတွေဖြစ်တဲ့အခါမှာအဲ့တော့ဒီနေရာမှာကျွန်တော်ကန်ဒေါ်လာ၁၀သန်းနီးပါးကိုရောက်လာပါတယ်ထပ်ဝက်နီးပါးမြင့်တက်လာတာပါမြန်မာဘင်္ဂလားဒေ့နေဆက်၂နိုင်ငံကုန်သွယ်မှုမှာကရေထွက်ပစ္စည်းနဲ့လေယာထွက်ကုန်တွေကိုတင်ပို့နေတာဖြစ်ပြီးတော့လူသုံးကုန
nezai gate dui phit de tamuri nezai gate dui ha soe covid kala ma pait tha ya da phit par de india naingan bat ga mala bai ga ni sa tin bi lo roga wo ga kwe de ane ne nezai gate a long go pait tha ga da ba kong tan mu pamana dui ga le po gon go twin gon bai ma ba atiti yo ja niya go tui ya ba de tamu nezai gate ma a yin ne kala du the american dollar 28 tan jaw yo ja ga bi lo wi nezai gate ga ro kan dollar 15 tan jaw yo ja ga da wo tui ya ba de tama ga lo so chit chit bai ma अमेरिका नाइंगे मिशिगन ने अलेबाई मा मेला सकुया निगा से नखु चोपाव खे भी आनाबाई निगा डेटा गन रे को बेलो या प्याशे बो टाइट डोंगे या बारे डेट ड्राइव म्यो म्याव फे 150 निबा क्वा मा शिदे एडबे से चोपाव खे भी से युरी हा अनी विन जे वसन लेट जीगन ने को तशेइ नो सी दवा गे बारे से चोपाव डा ने पत्ते लो म्योदा मोले वता ठाना गा अरि डेटा मा येजी मु 3 पेजे ठौ ब्यान गे बारे ता अपे सैफोसे हाले चुपाव खे भी सैफो म्यो टचो नियारे मा येजी येशान नि बारे सेनखु चुपाव बीरे नाव मा मिशिगन बीने ओचो येमुगा मिलन काउंटी ट्वे येबो अछेनी को ठौ ब्यान गे बारे मोले वता ठाडागा मिशिगन बीने मा शीरे म्यनखु हा येजी येशान नि रे लु तरे ठौ ब्यान गे बारे दा अपिन सेनखु चुपाव मु जाओ सेन आउ फवे मा शीरे डेटा रे मा येबो येजी मु 3 पेजे ठौ ब्यान ठारे लु ले अम्योदा मोले वता ठाडागा प्यो चा गे बारे खम्या मैयुदे ने जीरन सेंचो को खोयू भी चो नंबर खुने जासी बेबो नौखे लुहाओ फाड़ी नेगा टाइटों लाई बारे मैयुदे ने लामे नुयादी प्याशे का गुइचुए तुम से भी गजाद मागों तो उनको खोयू बो टाइटों ठारा वा टोमो टाउमे गजाद मा जीरन सेंचो अतलेटी को मेड्रिड गुने लु साउल नी गुने नापोली नौखे लु कुली बाली रोगो खोयू बो फाड़ी नेगा सनाशी नी रावा अतिन तमाई मा से ला शीरे चो नंबर खुने गुरो इंग्लैंड ने डॉन मोर टाउमैन गजाद मा जीरन सेंचो को विस्वेन ग्वेन पेते ने लु फाडीनान गा ब्यो बारे सेंचो हा जों नंबर 9 ने टाइटन ने ये चिन शी बी यूनाइटेड अतेन मा मशि दे रे स्वान सोंग ये म्यो प्यात नाइ ले मे लु फाडीनान गा चीजु बारे सेंचो ट्वे डॉन मोर अतेन गा प्याव श्वे जी पाउ तान दिया तमत ठा रे लु ती या बारे खम्या डीवी यों मित तान जा ये ညနေ 4 नाइ चैन नी याशी ठा रे द्रेन नी को शुजा के जा रा बा ညနေ 9 नाइ मा ले
ထပ်မံရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါပါ။ TVB ပြည်သက်တွေလည်းကိုဗစ်-19ရောဂါကူးစက်ပြန့်ပွားခြင်းကိုမိမိကစပြီးကာဝေးနိုင်မှုအတွက်တခုခုနဲ့ထိတွေ့ပြီးတိုင်းလက်ဆေးကြဖို့ကိုမမေ့ကြပါနဲ့ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။